ထောင်းသလိုက်သတ်တဲ့ခုနှစ်တော်သလင်းလာဇန်3ရက်1963ခုနှစ်စက်တင်ဘာ13ရက်တနင်္ဂနွေနေ့3နာရီမှာခွန်ကြီးတို့တရားပွဲစသည်အရင်ကတရားအဆက်ပါရှိခဲ့ပါတယ်အိန္ဒြေ၅ပါးထက်ကြောင်တရား၉ပါးဘယ်နှပါးပြီးသွားပြီတော့၄ပါးပဲပြီးသေးတယ်ပါပါတော့ဖြစ်တိုင်းယုံနံချုပ်ပြက်ဟံဧကံရှုရမည်ဟုတ်ကဲ့လားပြီးတော့မနာမယချမ်းမပြတ်ရှုမှတ်မြဲရမည် ชุมมะหมู่มาอยู่ดีกากองสวาปิยามีสิทธิ์ติญญ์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 
ြီးရေစချပေးလိုက်ပြီတဲ့ဖွားချစ်တယ်အလှူတော်ရေစချရုံနဲ့ချပေးလိုက်ရတယ်စွာအနုမောဒနာမပြုတ်လဲရသေးဘူးမပြုတ်လဲရပါတယ်ဘာကြောင့်လဲဆိုတော့တည်ပြီးသားပဲဒါနပြုတဲ့အခါမှာတပ္ပုရိသဒါနဖြစ်အောင်ပြုရတယ်တပ္ပုရိသဒါနဆိုတာသူတော်ကောင်းတို့လှူတဲ့လူသူစိန်ဒေတိစင်ကြဲတဲ့ပစ္စည်းတန်ရှင်းတဲ့ပစ္စည်းလှူရတယ်စင်ကြဲတန်ရှင်းတဲ့ဆိုတာနှစ်မျိုးပေါ့တစ်မျိုးကတော့ပစ္စည်းကိုကညင်ညစ်ပေးပေးမရှိစေရဘူးတန်တန်စင်စင်ဖြူဖြူစင်စင်ရှိစေရမယ်တန်တန်ရှင်ရှင်ရှိစေရမယ်နောက်တစ်ခုကဒီပစ္စည်းဟာတန်တန်ရှင်ရှင်တရားသဖြင့်ရတဲ့ဓမ္မရလတ္တပစ္စည်းဖြစ်ရမယ်ပေါ့ဟုတ်လားတန်ရှင်စင်ကြဲတဲ့ပစ္စည်းအဲ့လိုစင်ကြဲတဲ့ပစ္စည်းလူလို့ရှိရင်အကျိုးပေးတဲ့အခါကျတော့လည်းပဲစင်ကြဲတဲ့အကျိုးပေးတယ်ပဏိတံဒေတိကောင်းတာမွန်မြတ်တာကိုပဲလှူရမယ်တဲ့သူတော်ကောင်းများကောင်းတာမွန်မြတ်တာပဲလှူတယ်မကောင်းတာမမွန်မြတ်တာမလှူဘူးကာလေနဒေတိသင့်လျော်တဲ့အခါမှာလှူရမယ်တဲ့ကပ္ပိယံဒေတိအစတ္တာလှူရမယ်တဲ့ယဟန်တော်တို့နဲ့မအစတ္တာမလှူရဘူးတဲ့ထို့တူပဲသူတော်ကောင်းတို့နဲ့မအစတ္တာမလှူရဘူးတဲ့အစတ္တာလှူရမယ်တဲ့အဲ့ဒါသူတော်ကောင်းတို့လှူနည်းပဲတဲ့သံဃာတော်တွေကိုရိုက်ဖဲသနတ်သွားလှူရင်မင်းနဲ့တော့ဟမ်အဲ့ဒါပြောတာပိဋကစာအုပ်လှူရင်တော့ဟုတ်ကဲ့လားရိုက်ဖဲသနတ်ကလူတတ်တဲ့လက်နဲ့ပိဋကစာအုပ်ကကိလေသာတတ်တဲ့လက်နဲ့မဟုတ်ဘူးလားအဲ့ဒီပိဋကတရားတော်တွေထဲမှာကိလေသာတပ်ပုံတန်နေတွေမပါဘူးလားအဲ့ဒီနီးတွေအတိုင်းကျင့်ပြီဆိုကိလေသာမသေးဘူးလားဒီတော့ယဟန်တော်ကိုလှူရင်ကိလေသာတတ်တဲ့လက်နဲ့လှူရမလားလူတတ်တဲ့လက်နဲ့လှူရမလားဟုတ်ကဲ့လားလူတတ်တဲ့လက်နဲ့လှူလို့ရှိရင်သူတော်ကောင်းတို့လှူနီးလားသူယုတ်တို့လှူနီးလားဟုတ်ကဲ့လားအဲ့တော့ရွေးချယ်ပြီးလှူရမယ်တဲ့ရွေးချယ်ဆိုတာအလှကံပုဂ္ဂိုလ်ကိုရွေးချယ်လှူရမယ်တဲ့ဘယ်လိုရွေးမလို့အလှကံပုဂ္ဂိုလ်ဘယ်လိုရွေးမလို့လောဘဒေါသမောဟကင်းနေတဲ့ပုဂ္ဂိုလ်မကင်းသေးတော့လဲကင်းအောင်ကြင်ကြံနေတဲ့ပုဂ္ဂိုလ်ရွေးလှူရမယ်တဲ့နောက်တစ်ခုကအဘိနှံဒေတိမပြတ်လှူရမယ်တဲ့သူတော်ကောင်းများမပြတ်လှူတယ်တဲ့မပြတ်လှူတာဆိုတာစက္ကန့်နိုင်မိနစ်တိုင်းလှူတာပဲဟုတ်မလို့မ
မကြာခဏလှူတာပြောတာလှူရေစက်လက်နဲ့မကွာအဲ့ဒါပြောတာအလှူရေစက်လက်နဲ့မကွာအပိဏ္ဏတေတိလှူစေအခါမှာလည်းပဲတဏ္ဍစိတ်တံပတာတေတိစိတ်ကကြည်လင်းပြီးတော့စေရဏအားကောင်းနေရမယ်တဲ့အလှူနေစေအခါမှာလူနေတဲ့အခါမှာစိတ်ကြည်လင်းနေရင်စေတနာအားကောင်းလို့လားစေတနာအားသေးလို့လားစေတနာအားကောင်းလို့လူတဲ့အခါမှာလဲစေတနာအားကောင်းပြီးစိတ်ကြည်လင်းနေရမယ်ဒါဖြင့်လူပြီးတဲ့အခါလူလဲရတာငါတော့ကုန်းတော့ပါပြီအဲ့လိုလားဘယ်လိုတော့ဟမ်ငါလှူရတာကောင်းလိုက်တာငါလှူနိုင်လောက်အောင်ရှိလို့မလို့ငါလှူနိုင်တာဒီလိုလှူတဲ့အတွက်လဲလူကပုဂ္ဂိုလ်မှလည်းပဲပြည့်စုံချမ်းသာသွားတယ်ငါလည်းပဲဒါနကုသိုလ်စေတနာတွေဖြစ်လို့ဒီဒါနကုသိုလ်စေတနာကနောက်နောက်ဘဝတွေရောဒီဘဝမှရောပြည့်စုံခြင်းဆိုတဲ့ပစ္စည်းပစ္စယပြည့်စုံခြင်းဆိုတဲ့အကျိုးရမှာပဲဆင်ခြင်စဉ်းစားမိတဲ့အခါကျတော့ဘယ်နဲ့နေတော့မမြဝန္တာကြည်လင်ရှင်လန်းဝမန္တတာမဖြစ်ပြီဘူးလားစေရနာအကောင်းနေအဲ့ဒါတော်ကောင်းတို့လှူတဲ့လူနည်းပဲတဲ့ကိုလှူတဲ့အခါအဲ့လိုလှူကြရဲ့လားဘာချစ်တင်ဝန္တာရဲ့လားဝန္တာရဲ့လားအထတော့မကပါနဲ့အုံးအထရမကဘူး။ဘာကြောင့်လဲဆိုလို့ကုန်းနေလို့။နော်။ယူရချေအစအစင်ကြယ်မွန်မြတ်လျောက်ပတ်တော်ခါ။ယူရချေအစမပြတ်လူရ။လူစေတတိလူပြေးပြန်ကာ။ဝမ်းမြောက်လှဒါနတပ်ပုရိတာ။ကြားဘူးလား။မကြားဘူးပါဘူး။နော်။ကိုင်းဆိုစင်ကြဲမွန်မြတ်လျောက်ပတ်တော်ခါစင်ကြဲမွန်မြတ်လျောက်ပတ်တော်ခါဆိုရွေးချယ်အစမပြတ်လူရရွေးချယ်အစမပြတ်လူရာဆိုလူစေတတိလူပြီးပြန်ကလူစေတတိလူပြီးပြန်ကဆိုဝမ်းမြောက်လှဒါနတပ်ပုရိတာဝမ်းမြောက်လှဒါနတပ်ပုရိတာဆိုစင်ကြဲမွန်မြတ်လျောက်ပတ်သောခါရွေးချယ်အစမပြတ်လူရာလူစေတတိလူပြီးပြန်ကဝမ်းမြောက်လှဒါနတပ်ပုရိတာyeah
ตรอกางတို့หลูนี้ဖြစ်တဲ့အဲ့ဒီအင်္ဂါတွေနဲ့ပြည့်စုံအောင်ဒီကနေ့လူတန်းတဲ့ဒါနဖြစ်တော့ဒီကနေ့ဒါနလည်းပဲတပ်ပုရိသဒါနဟုတ်ကဲ့လားဟောချစ်တင်ရဲ့ဒါနတပ်ပုရိသဒါနဟုတ်ကဲ့လားသိကြလားသိကြပါရဲ့နော်အဲ့ဒီတပ်ပုရိသဒါနကိုပြုစုလူတန်းရတဲ့ဒီကောင်းမှုကုသိုလ်စေတနာကြောင့်တတိပဋ္ဌာန်အကျင့်မှန်တို့ကိုကျင့်ကြံပွားများအထောက်နိုင်ရပါလို့ဤကျင့်ကြံပွားများအထောက်နိုင်တဲ့အခါမှာလည်းပဲတတ္တဝိရိယတတိသမารိအိန္ဒြေ၅ပါးထက်သာအာကောင်းအောင်ကြိုးစားအထောက်နိုင်ရပါလို့ဤအဲဒါလိုတတ္တဝိရိယတတိသမารိပညာအိန္ဒြေ၅ပါးထက်သာအာကောင်းတဲ့အတွက်ဝိပဿနာဉာဏ်ဤတစ်ဆင့်နဲ့တစ်ဆင့်ရင်တန်လို့မဲ့ညာဖူညာနဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုရပါလို့ဤလို့ရည်ရွယ်ချက်ထားပြီဆိုတဲ့အခါကျတော့ဒီဒါနဟာဝတ္တနိတိတာဝဆင်းရဲမိတဲ့ဒါနလားဝိဝတ္တနိတိတာဝဆင်းရဲကင်းရာနိဗ္ဗာန်ကိုမိတဲ့ဒါနလားဟုတ်ကဲ့လားဒါဖြင့်ဒီလိုလူရမယ်ပေါ့နော်ဒါနင်္စာတန္တရာခီလံမပင်မမဲရှင်လန်းជីတာလျှောက်ဖို့ရာနှင့်တန္တရာလွလန်းရည်မြော်မှန်း၍လူရန်သမှုဒါနပြုအပ်ခြင်းသည်လေဩတ္တမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံជីဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ယောဂီတို့ရဲ့မင်္ဂလာထဲမှာဒါနပြုဖို့ပဲနှီးပါဘယ်လိုပါလဲတန္တရာခီလက်နဲ့မှမပင်မပန်းချမ်းချမ်းသာသာသွားလာနေထိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပြုတဲ့ဒါနတန္တရာဝုစခန်းကလွတ်လန်းကိုရည်မှန်းပြီးတော့ပြုတဲ့ဒါနဒီလိုမဟုတ်လားဟုတ်ကဲ့လားဒါနင်စာတန္တရာခီလံမပင်မမဲရှင်လန်းជីတာလျှောက်ဖို့ရာနှင်းဝတ္တနိတိတာဒါနသန္တရာတဲ့ကမလွတ်သေးသမျက်မလွတ်သေးတဲ့အချိန်မှာမလွတ်နိုင်သေးဘူးဆိုလို့ရှိရင်လေသန္တရာတဲ့မှာစင်စင်ရဲရဲနေခြင်းသလားချမ်းချမ်းသာသာနေခြင်းသလားချမ်းချမ်းသာသာနေခြင်းနဲ့ဒါကြောင့်မလို့သန္တရာကိုစင်ရဲရဲမှာသွားလာနေထိုင်ရတဲ့အခါမှာလေချမ်းချမ်းသာသာနေထိုင်မှုအတွေ့ဒါနပြုရသည်ဒီလိုမလားဒါဖြင့်တန္တရာထဲမှာချမ်းသာရင်ပြီးရောလားတန္တရာထဲမှာချမ်းသာတယ်ဆိုတာကချမ်းသာစေချမ်းသာမှလားဆင်းရဲနဲ့ရောနေတာမဟုတ်လားတန္တရာဝုကလွတ်သွားမှသာလျှင်မုတ်ချချမ်းသာစစ်စစ်ဆင်းရဲမဖက်ချမ်းသာတက်တက်ဒါကိုရမှာမဟုတ်လားဒါနင်္စာတန္တရာခီလံမပင်မမဲရှင်လန်းជីတာလျှောက်ဖို့ရာနှင့်တန္တရာလွတ်လန်းရည်မြော်မှန်း၍လူရန်သမှုဒါနပြုအပ်ခြင်းသည်လေဩတ္တမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံជីဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ရလားသိကြလားသုသမ္မာကံကောင်းမလားဘာကောင်းတာဒါနပြုရတာကောင်းတာဟုတ်ကဲ့လားဒါနပြုရတာကောင်းဒါနပြုတယ်ဆိုတဲ့ကကိုယ်ရှိလို့ပြုရတာလားမရှိလို့ပြုရတာရှိလို့ပြုရတာအဲ့တော့ရှိတာကောင်းတာလားမကောင်းဘူးလားအဲ့ဒါကြောင့်မြတ်စွာဘုရားကအဋ္ဌိဒုက္ခတဲ့ချမ်းသာလေးမြတ်စွာဘုရားဟောတော့အဋ္ဌိဒုက္ခတဲ့ရှိချမ်းသာတဲ့ရှိတဲ့အတွက်ချမ်းသာတာအဋ္ဌိဒုက္ခ
နောက်တချို့မှာရှိတော့ရှိပါရဲ့ရှိတဲ့ပစ္စည်းကိုသုံးဆောင်ခံစားရဲ့လားမခံစားဘူးရှိတယ်မလားဘာဖြစ်လို့အဲနှမျောလို့များသောအားဖြင့်တော့နှမျောလို့ဟုတ်တယ်မဟုတ်လားတချို့ကြတော့အကြောင်းတစုံတရာအကြောင်းကျမ်းမာရေးစားတဲ့အကြောင်းအဲတချို့ကြပြန်တော့လေတခိုးတမြကြောက်တဲ့အကြောင်းဟုတ်တယ်မဟုတ်လားတခိုးရွှေရတပြားပြားမလုံရဲဘူးလေအဲဒါကြောင့်ရှိတော်လည်းပဲတချို့မှမခံစားရဘူးတဲ့အဲ့တော့သူ့မှာအဋ္ဌိဒုက္ခရှိချမ်းသာပဲရှိတယ်ဘောဂဒုက္ခခံစားရတဲ့ချမ်းသာတော့ရှိရဲ့လားမရှိဘူးအဲဘောဂဒုက္ခခံစားတဲ့ချမ်းသာဘာကြောင့်မရှိတယ်လဲဆိုတော့အခေါဏလှူစဉ်နှောင်းကအပရစေတနာပြက်ခဲ့လို့တဲ့အပရစေတနာဆိုတာလူပြီးစေတနာပြောတာလူပြီးစေတနာပြက်ခဲ့လို့တဲ့ဒါကြောင့်ရှိတာရှိတယ်မခံစားနိုင်ဘူးတဲ့မခံစားနိုင်တာကဗရဏအကြောင်းကတော့နှမျောတာပေါ့အဲတခြားအကြောင်းတွေလည်းရှိတယ်ဒါကြောင့်မလို့လူပြီးစေတနာဖြစ်တဲ့အပရစေတနာမပြက်အောင်အထူးသတိထားရတယ်အပရစေတနာအားကောင်းအောင်ကြိုးစားပြီးတော့မိမိအလှူကိုကောင်းလိုက်တာလှူလိုက်ရလှူလိုက်ရတာကောင်းလိုက်တာစသည်ဖြင့်အမြဲတမ်းစင်ကြယ်နှလုံးသွင်းပြီးကုသိုလ်ပွားပေးရတယ်။အဲဒါလို့ဆိုလို့ရှိရင်ဒါနကြောင့်ရရှိတဲ့အကျိုးတရားအနေနဲ့ရရှိတဲ့စီသိဥ္စာပြည့်စုံခြင်းရှိခြင်းဆိုတဲ့အတ္ထဒုက္ခအပြင်ဒီစီသိဥ္စာကိုခံစားရခြင်းဆိုတဲ့ဘောဂဒုက္ခခံစားချမ်းသာပါရတယ်။ဒီတော့ခံစားချမ်းသာရတာဟုတ်ပါရဲ့အဲ့ဒီပစ္စည်းတွေကသူများစီကချီးငှားထားလို့ရှိတဲ့ပစ္စည်းဆိုရင်တော့ချမ်းသာပါမလားချမ်းသာဘူးဟုတ်လားဟိုလိုဆိုရင်တော့မဖြစ်ဘူးလားကျွေးတင်ရှင်မင်းဆက်လိုက်မယ်ဟမ်ဖြစ်နိုင်ရင်တော့ကောင်းတာပေါ့ဒါပေမဲ့အခုတော့ကျွေးတင်ရှင်မင်းဖမ်းလိုက်မယ်ပေါ့မဟုတ်လားဟိုအနောက်စီမှာတော့ဥရောပတို့အမေရိကတို့အထူးသဖြင့်အမေရိကတို့မှာတော့ကျွေးတင်မှဂုံရှိတယ်တဲ့ကျွေးများများရှိလေဂုံရှိလေတဲ့ကျွေးမရှိရင်ဂုံပဲတယ်တဲ့အတိတ်ပဲကဒီလိုလေအိမ်ဆောက်တယ်အိမ်ဝဲတဲ့အကျွေးနဲ့ဝဲတယ်ဒလာကိုဘလောက်ဆက်ပါမယ်လာလာပေးနေပေါ့လေအဲ့လိုဆိုပြီးအကျွေးနဲ့ဝဲတာအဲ့ဒီငွေကိုဘယ်ကချီလဲဆိုတော့ဘန်ကသွားချီတယ်မတော်ကလည်းသူတို့အကျွေးနဲ့စီးတာပဲအဲ့ဒါတချို့မှာလာစဉ်နှစ်စဉ်အဲ့ဒီအိမ်ကျွေးဆမွန်တော်ကားကျွေးဆမကြေခင်မဲ့သေးသွားရောအကြပဲနဲ့နေနော်အေးနောက်ဘဝဆက်ဆက်ဖို့မဟုတ်လားသူကျွေးရှိနေတာဘာလို့သူတို့စီကကျွေးရှိမှဂုံရှိတယ်လဲဆိုဘန်ကသူ့မှာကျွေးချေနိုင်တဲ့တော့အောင်အချွေးအနေမရှိဘူးဆိုလို့ရှိရင်မချီးဘူးတဲ့သူအခြေအနေကကျွေးချင်းနိုင်လောက်အောင်ကောင်းမှပဲရှိတယ်တဲ့။ဒါကြောင့်မလို့ကျွေးရှိပြီဆိုရင်တော့သူအခြေအနေကောင်းနေတဲ့ပုဂ္ဂိုလ်ပဲ။အဲကြကျွေးရှိမှလည်းအဲသူတို့အကျွေးတွေနိုင်ပဲနေကြတယ်။သူတို့တော့နေကြတော့ဟုတ်တယ်ပဲ။ဘုန်းကြီးပြန်သူတို့အစားနေကြည့်ပါလေနေလို့မရပါဘူး။အမြတ်စွာဘုရားဟောတာကအနန္တယဒုက္ခတဲ့ကျွေးခင်းနဲ့ချမ်းသာတယ်။ကျွေးခင်းနဲ့ချမ်းသာအစင်းသားကြီးပေါ့ကျွေးရှိတာနဲ့ကျွေးကင်းတာဘုရားချမ်းသာကျွေးကင်းတာချမ်းသာတော့ဘောဘာမှပူစရာစိုးရိမ်စရာဘာမှကြောက်ညစရာမရှိဘူးအနန္တယဒုက္ခတဲ့ကျွေးကင်းချမ်းသာတဲ့နောက်အနဝိဇ္ဇဒုက္ခတဲ့အပြစ်ကင်းချမ်းသာမိမိရဲ့မနောကံလည်းအပြစ်ကင်းတယ်ဝစီကံလည်းအပြစ်ကင်းတယ်ကာယကံလည်းအပြစ်ကင်းတယ်အ
ပြစ်မကင်တာမကြံမတွေ့ဘူးအပြစ်မကင်တာမပြောဘူးအပြစ်မကင်တာမလုပ်ဘူးအပြစ်ကင်တာတွေပဲကြံတွေ့တယ်အပြစ်ကင်တာတွေပဲပြောတယ်အပြစ်ကင်တာတွေပဲလုပ်တယ်ပရိသုဒ္ဓမနောသမာစာရပရိသုဒ္ဓဝစီသမာစာရပရိသုဒ္ဓကာသမာစာရဒီတော့ကိုယ့်ရဲ့စိတ်နေစိတ်ထားကိုယ့်ရဲ့အပြောအဆိုကိုယ့်ရဲ့အပြုအမူအလုပ်အကိုင်ပြန်ဆင်ញင်ကြည့်လိုက်လို့ရှိရင်အပြစ်ကင်းတာတွေ့ရမလားမကင်းတာတွေ့ရမလားအပြစ်ကင်းတာတွေ့ရပြီဆိုလို့ရှိရင်စိတ်ထဲပဲနဲ့နေမလို့ချမ်းသာတယ်ပျော်တယ်ကြည်လင်တယ်ရှင်လန်းတယ်ချမ်းမြေ့တယ်မဟုတ်ပေဘူးလားအဲအပြစ်မကင်းတာများပြောမိတယ်လုံမိတယ်အပြစ်မကင်းတာများကြံတွေးမိတယ်ဆိုလို့ရှိရင်အဲ့ဒါများပြန်စဉ်းစားမိရင်တနှုံနှုံနဲ့ဘာဖြစ်နေအဲနောင်တကြီးဖြစ်စေနေတာမှတ်တယ်မလားအဲ့ဒါကြောင့်အပြစ်ကင်းတာဟာချမ်းသာတယ်တဲ့အနဝိဇ္ဇဒုက္ခပါတယ်တော့ချမ်းသာပဲနှမျိုးတော့လေးမျိုးပါပါတော့အဋ္ဌိဒုက္ခရှိချမ်းသာဟုတ်ကဲ့လားဘောဂဒုက္ခခံစားချမ်းသာအနနိယဒုက္ခကြွေးကင်းချမ်းသာအနဝိဇ္ဇဒုက္ခအပြစ်ကင်းချမ်းသာအဲ့တော့လူတယ်ဆိုတဲ့ကကို့မှာအဋ္ဌိဒုက္ခရှိလို့ပေါ့မဟုတ်ဘူးလားရှိတယ်လို့ရှိလို့ရှိတာတည်းကနေပြီးဖဲ့လူနိုင်တာအဋ္ဌိဒုက္ခသေချာနေပြီအဲ့ဒီအဋ္ဌိဒုက္ခရှိတဲ့နာရှိသလောက်ရှိအောင်မလုပ်ရဘူးနော်ဟဲ့သူကမှာပေါ့မဟုတ်ဘူးလားအဲ့ဒါမနေ့ကဖွားချစ်တဲ့သူကြောင်းဆောက်ထားတဲ့ကြောင်းအသက်2000ထပ်ပြီလားလှူပြီးဟိုမှာဆူတောင်းရေစက်ချရတယ်အဲ့တော့သူပြောတယ်လှူရင်ရတယ်ဖေရတယ်ဒီနေ့ရောရသေးလားရပါပြီ။အာဒီနေ့ပဲရတယ်အေး။ဟုတ်တယ်လူရင်ရတယ်။အင်မတန်သေးကြတယ်ဒါကြောင့်ရှိလို့လူလူလို့ရှိပဲမဟုတ်လား။မရှိလို့မလူမလူလို့မရှိပဲ။အဲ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 ဟုတ်ပြီอายุไล่ပြီလားအဲစက်တင်ဘာ26ရက်အဲ့ဒီနေ့တော့ဖြစ်အောင်လုပ်ပေးကြပါလို့ပြောရမှာပေါ့หลูยะเด้ไม่หู้ล่ะไกลสู่มะหลูมะตันสิเยลันหลูดันฉันทาติมะหลูมะตันสิเยลันหลูดันฉันทาติสู่ချမ်းသာသူမှာစင်မကွာမင်္ဂလာရှိပေသည်ချ
န္တာသူမှာစေမကွာမင်္ဂလာရှိပေသည်ခန္ဓာချမ်းသာ၄ပါးမှတ်မိတယ်နော်ဘာပါလဲရှိချမ်းသာခံစားချမ်းသာကြွေးကင်းချမ်းသာအပြစ်ကင်းချမ်းသာအဲ့ဒီထဲမှာဘယ်ချမ်းသာအကောင်းဆုံးလဲအဲ့ပြေကင်းချမ်းသာအကောင်းဆုံးပဲဟုတ်ကဲ့လားအဋ္ဌိဒုက္ခဘောဂဒုက္ခတွေရှိနေပေမဲ့လို့အပြစ်မကင်းတာတွေပြောမိလုံးမိကြံတွေးမိနေလို့ရှိရဲ့ချမ်းသာနိုင်မလားချမ်းသာနိုင်မှုဘဝပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍ကောင်းပြုအပြစ်ကင်းတဲ့ကာယကံဟုတ်ကဲ့လားကောင်းပြောအပြစ်ကင်းတဲ့ဝစီကအပြစ်ကင်းတဲ့မနောကကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍သလုံးစင်ဖြူထိုသည့်သူကငါမူကောင်းမူအစုစုကိုစီးပြုခဲ့မိရတော်ပြီဟုငါအပြစ်ကင်းတဲ့ကောင်းတဲ့ကုသိုလ်လုပ်ငန်းတွေကြီးပဲငါစီဘူးလုတ်စီဘူးကဲမိတယ်လုတ်ခဲ့မိကြတယ်အဲ့လိုပြန်စဉ်းစားမိပြန်စဉ်းစားမိပြီဆိုတော့သူစိတ်ထဲပဲနဲ့ဖြစ်မလားငါမူကောင်းမူအစုစုကိုစီပြုခဲ့မိရတော်ပြီဟုမိမိပြုမူတန်စင်ဖြူ၍ပြည့်မြူမနှောဤသဘောကိုတွေးတော်မိတိုင်းတွေးမိတိုင်းဆင်ញမိတိုင်းနှလုံးသွင်းမိတိုင်းဟုတ်ကဲ့လားပီတိလှိုင်းဖြင့်ရှိုက်တိုင်းရည်လီချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆဲတန်တာဆက်ဝဲဒီဘဝလည်းကြည်လင်ရွှင်လန်းဝမ်းသာလို့နောက်ဘဝလည်းကြည်လင်ရွှင်လန်းနောက်ဘဝလည်းကြည်လင်ရွှင်လန်းဝမ်းသာလို့နောက်တည်းဘဝတွေအဆက်ဆက်မှလည်းကြည်လင်ရွှင်လန်းဝမ်းသာလို့မကြောက်လို့အပြစ်ကင်းလို့မဟုတ်လားကောင်းပြုကောင်းပြောကောင်းသဘောဆိုတာကိုယ်ရောနှုတ်ရောစိတ်ရောအပြစ်ကင်းနေတာပြောတာမဟုတ်လားအနုဝိဇ္ဇဒုက္ခပြောတာမဟုတ်လားကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍သလုံးစင်ဖြူထိုသည့်သူကငါမူကောင်းမှုအစုစုကိုစီပြုခဲ့မိရတော်ပြီဟုမိမိပြုမူတန့်စင်ဖြူ၍ပြည့်မြူမနှောဤသဘောကိုတွေးတော်မိတိုင်ပီတိလှိုင်းဖြင့်ရှက်တိုင်းရည်လီချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆက်တန်တာဆက်ဝဲစိတ်လက်ကြည်သာယုံလန်းဖြား၍ချမ်းသာကောင်းညိုဒီရေတိုးသို့ผ่องผิวจีเจปွင့်ล้านจวยสีแท้เวณัฏฐาสัมโพธิไม่กล้องล่ะบากล้องน่ะแลอปิเกณฑ์น่ะกล้องน่ะเข้าล่ะกูแลอปิเกณฑ์นึกแลอปิเกณฑ์ใส่แลอปิเกณฑ์อนุวิสสทุกข์ถ้าပြောได้มุล่ะใกล้สุธรรมThank you.
ဒီတော့အပြစ်ကင်းတော့ချမ်းသာတယ်အနဝိဇ္ဇဒုက္ခဟုတ်တယ်မလားအပြစ်ရှိရဲ့နော်ဆင်းရဲတာပေါ့ဘယ်တော့ဆင်းရဲသလဲခုလည်းဆင်းရဲနောင်လည်းဆင်းရဲဒီလိုမဟုတ်လားတာဝိဇ္ဇဒုက္ခပေါ့တာဝိဇ္ဇဒုက္ခပြစ်ရှိဆင်းရဲဟုတ်ကဲ့လားစိတ်ထားကလည်းအပြစ်မကင်းဘူးမကောင်းတဲ့စိတ်တွေပဲထားတယ်နှုတ်ပြောကလည်းအပြစ်မကင်းဘူးသူတို့ကအပြစ်တွေပဲပြောအမနာပါတွေပြုသဝါစာတွေဒါတွေပဲပြောတယ်သုသာဝါဒပိတုနာဝါစာဂုံချောကျန်တဲ့ရိုင်းတိုင်းနဲ့စကားပြောနှုတ်လည်းအပြစ်မကင်းဘူးအပရိသုရဝဇိတမစာရကိုယ်အပြုတ်မှုကလည်းအပြစ်မကင်းဘူးသတ္တဝါရဲ့အသက်တတဲ့သူဘာပစ္စည်းတနည်းနည်းနဲ့မတရားယူတယ်ကာမဂုဏ်တွေမှလည်းမှောက်မှောက်မှားမှားဖောက်ဖောက်ပြန်ပြန်ကျင့်နေဆိုတော့ကိုယ်အပြုတ်မှုကလည်းအပြစ်မကင်းဘူးအဲ့တော့မိမိရဲ့ကိုယ်နှုတ်စိတ်သုံးပါပြန်ပြီးစဉ်းစားလိုက်ပြီးဆိုလို့ရှိရင်ကောင်းတာတွေတွေ့မလားမကောင်းတာတွေတွေ့မလားအပြစ်ကင်းတာတွေတွေ့မလားမကင်းတာတွေတွေ့မလားမစင်းစားမိပဲနေပါမလားအထုသမင်းတရားထိုင်ဖို့စဉ်းစားမိပြီမဟုတ်လားတရားရှိမှတ်တဲ့အခါကျတော့ဟိုနောက်ကကလေးဘဝနနစ်သမီးနနစ်သားဘဝကဟာလေးများပြန်ပြီးမတွေးမိဘူးလားအဲအဲ့ဒါတောင်တွေးမိသေးတာပဲဒါလို့ထင်ရှားနေတဲ့အပြစ်မကင်းတဲ့အပြစ်ရောအပြစ်မကင်းတဲ့အလုပ်အပြစ်မကင်းတဲ့အကြံတွေးတွေစိတ်ထဲပေါ်လာပြီဆိုတဲ့အခါကျတော့စိတ်ပဲနဲ့နေမနော်ဆင်းရဲတယ်ပူလောင်တယ်ပင်ပန်းတယ်အရှင်လလငရဲကြတော့မဟုတ်ဘူးလားအရှင်လလငရဲကြတယ်ဆိုတာစိတ်ကပူတော့ခန္ဓာကိုယ်ကပူမနေဘူးလားပူတယ်ဘဝစုစုတန်တာထုတွင်အပြုအပြောသဘောမဖြူထိုသည်သူကအပြုဘာကံလဲကာယကံအပြောဝစီကံသဘောမဖြူအပြစ်ကင်းတာလားမကင်းတာမကင်းဘူးအပြူအပြောသဘောမဖြူထိုသည်သူကငါမူကောင်းမှုငါမူမကောင်းမှုအပေါင်းကိုရင်ညောင်းကြာရှိပြုမိသည်မှာမှားခဲ့သွားသည်ငါအကုသူတွေပဲကြံတွေးခဲ့ပြီတဲ့အဂဒုဇဂာမိမိသူတို့ဘာမျက်နှာစိမဲ့စကလုံးစကားတွေပဲပြောမိတယ်ဂုံကြောမိတယ်ကျန်စရင်နည်းနည်းစကားပြောမိတယ်လိညာပြောမိတယ်ဒါတွေပဲငါပြောခဲ့ပြီတယ်မှားလိုက်လေခြင်းအပြူအပြောသဘောမဖြူထိုးသည်သူကအပြူအလောက်အနေနဲ့လည်းပဲအပြစ်မကင်းတာတွေပဲလုပ်ခဲ့မိတယ်သတ္တဝါလည်းတက်ခံမိတယ်သူတို့ကပစ္စည်းလည်းမတရားယူခဲ့မိတယ်ကာမဂုဏ်တွေမှလည်းမဟုတ်တရားကျင့်ခဲ့မိတယ်အဲ့ဒါတွေတွေးမိဗလားဆိုလို့ရှိရင်တော့စိတ်ထဲမှာဘလောင်စုပူးမနေဘူးလားဆင်းရဲတယ်ဟုတ်တယ်မလားအပြူအပြောသဘောမပြူထိုးသည့်သူကငာမူမကောင်းမှုအပေါင်းကိုရင်ညောင်းကြာရှိပြုမိပြီးမှားမှားခဲ့စွာဟုမလိုက်တာအခုမှပြန်ပြီးတော့မှန်မှန်သိတယ်ကိုဟာကိုပြုပြစ်တောင်ဒူဤညစ်ကြူဖြစ်တုံးကိုပြုတဲ့ကာယကံဝစီကံမနောကံအပြစ်တွေကတဲတောင်ပြင်ဒူးလောက်ကိုများပြားနေတယ်တဲ့အဲ့ဒါလောက်များပြားတဲ့အပြစ်တွေရှိနေတော့အဲ့ဒီညစ်ကြူတဲ့မကောင်းမှုတွေမစင်စားပဲမနေနိုင်သွားသွားပြီးစဉ်းစားတဲ့အခါကျတော့အိုးမလုံးကအုံပွင့်နေဟုတ်ကဲ့လားငါမူမကောင်းမှုအပေါင်းကိုရင်ညောင်းကြာရှိပြုမိပြီးမှမားခဲ့စွာဟုကိုဟာကိုပြုပြစ်တောင်းဒူးဤသူများခိုင်းလို့ပြုတာလားကိုဟာကိုပြုတာလားကိုဟာကိုပြုခံစရာရှိရဲ့ကိုပဲခံကိုယ်ဟာကိုယ်ပြုပြစ်တောင်းတူဤညစ်ကြူဖြစ်တုံအိုမလုံးကအုံပွင့်ရာသုပမာတို့မသားနှလုံးမရွှင်ပြုံနိုင်တော့ကလိုင်းလည်းချမ်းသာသေးလား
မချမ်းသာဘူးအမြဲတမ်းပူလောင်ပင်မမဆွေနေရမသာနှလုံးမရှင်ပြုံးနိုင်တော့ကလိုင်လျက်သဲဆိုင်ကြွေများညှို့ခွေလျာ၍စိတ်ကမလန်းယုတ်ညွန်းလျက်စိတ်ကမချမ်းသာတော့ယုတ်ကကိုတာတာရရှိပါဦးမလားရှင်ရှင်လန်းလန်းရှိပါဦးမလားစိတ်ကမလန်းယုတ်ညွန်းလျက်ပင်မန်းဤရှာအောင်လန်းသွားသည်လေးပါအပေဖြောင်းမြောင်းသည်တန်းလို့ဟုတ်ကဲ့လားကိုနှုတ်စိတ်အပြစ်กินလို့လားမกินလို့လားกินပါဘုရားပါဝိဇ္ဇာဒုက္ခအပြစ်မกินဆင်းရဲဘောဟုတ်ကဲ့လားတဏီအပြစ်ရှိဆင်းရဲဘောနော်စဇမအောင်ဘဝစုစုယောဂီတို့အဲ့ဒီစာအုပ်ပါလေးတည်းမှာပဲအစီအနှစ်ကြိမ်ကြီးပဲမဟုတ်လားမှန်ပါဘူးမြတ်စွာဘုရားရဲ့ဘဝလမ်းညွန်တရားတွေအစီအနှစ်တွေပဲစုနေတာအဲ့ဒါပဲခဏခဏဖခဏခဏရွတ်ပြီးတော့ဒီအတိုင်းလိုက်နာနိုင်ပြီဆိုလို့ရှိရင်ပဲလူတော်လူကောင်းမဖြစ်နိုင်ဘူးလားမှန်ပါဘူးဟုတ်ကဲ့လားဒီနေ့အဲ့ဒီအိန္ဒြေ၅ပါးထက်ကြောင်းကိုဆက်ခေါ်မလို့ပြောမလို့အခုကအချိန်ကမရှိဘူးအဲ့ဒါဆက်မပြောနိုင်တော့ဆက်မပြောနိုင်တော့အဲ့ဒါပြောနိုင်တာပဲဆက်ပြီးပြောလိုက်အောင်နော်ဒီတော့အဲ့ဒီအပြစ်မရှိတဲ့အပြစ်မကင်းတဲ့အပြောတွေအပြစ်မကင်းတဲ့အလုပ်တွေလုပ်မိတာဘာကြောင့်လဲအပြစ်မကင်းတဲ့အပြောပြောမိတယ်အပြစ်မကင်းတဲ့အလုပ်လုပ်မိတယ်ဘာကြောင့်တော့ဟမ်ဟောအပြစ်မကင်းဘူးဆိုတာအပြစ်ရှိတာပဲပေါ့ခိုက်တာပါတယ်အပြစ်မကင်းတဲ့စိတ်ကြောင့်မဟုတ်လားဟုတ်တယ်မဟုတ်လားစိတ်ကအပြစ်မကင်းတာတွေးတော့နှုတ်ကအပြစ်မကင်းတာပြောတယ်စိတ်ကအပြစ်မကင်းတာတွေ့တော့အလုတ်ကလည်းအပြစ်မကင်းတာလုပ်တယ်ဟုတ်တယ်မလားစိတ်အပြစ်မကင်းမှုဆိုတာကုသိုလ်စိတ်လားအကုသိုလ်စိတ်လားကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားလောကကြီးမှာကောင်းတဲ့စိတ်ဖြစ်ဖို့များသလားမကောင်းတဲ့စိတ်ဖြစ်ဖို့များမကောင်းတဲ့စိတ်ဖြစ်ဖို့များတယ်ဘာကြောင့်လဲဆိုတော့မကောင်းတဲ့အာယုန်တွေကပဲများတာမဟုတ်လားအဲ့တော့မကောင်းတဲ့စိတ်ဖြစ်ဖို့များတယ်စိတ်ကရေနဲ့တူပဲရေကိုမြေပေါ်လောင်းချလိုက်လို့ရှိရင်ဘယ်စီးသွားမလဲအနှိမ့်ပဲစီးမယ်မဟုတ်လားအမြင့်ပဲစီးခြင်းရတော့ရေရှိကအစီအတာလေးလှုပ်ပေးမှအမြင့်ပဲပြန်စီးတာမဟုတ်လားမစီးအစီအတာလေးမလှုပ်ဘဲနဲ့ဒီတိုင်းသာလွတ်ထိုင်ရတော့ရေကအနှိမ့်ပဲကြီးပဲစီးတယ်စိတ်ကလည်းသူ့ကိုအစီအတာလေးမှမလုပ်ဘူးဆိုရင်တော့မကောင်းတဲ့ဘက်ကြီးပဲသွားမနေဘူးလားအပြစ်မကင်းတဲ့စိတ်အကုသိုလ်စိတ်တွေပဲအဖြစ်များမနေဘူးလားအဲ့တော့အဲ့ဒါလိုများနေတဲ့စိတ်ကိုမကောင်းတဲ့ဘက်အသွားနေပြီးတော့ကောင်းတဲ့ဘက်သွားအောင်ဘယ်လိုလုပ်မလဲပါတယ်တတိတမန်ဉာဏ်မြေကြုပ်ပညာစွန်ချွတ်နဲ့အိုးဆိုမလားဘာလို့ရမလဲတ
ပတိနဲ့တားပြီးတော့ညာနဲ့ဆင်ញင်းပြီးတော့အမျက်မော်ရောက်အောင်တင်ရမယ်ဒီလိုမဟုတ်လားအဲ့ဒါလူရင်းကတော့ထိမ့်ပြီးတာမဟုတ်လားတတိနဲ့ရှင်တမ္ပဇင်နဲ့ထိမ့်ဒီလိုမဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်တော့အနှိမ့်ပဲစီးပါမလားမကောင်းတဲ့အကုသိုလ်ပဲသွားအောင်မလားဘယ်ပဲသွားမလဲကောင်းတဲ့ကုသိုလ်ပဲပဲသွားမယ်ဒီလိုဆိုလို့ရှိရင်စိတ်ကအပြစ်ကင်းသွားပြီဆိုရင်အပြောကလည်းအပြစ်ကင်းမယ်အလုပ်ကလည်းအပြစ်ကင်းမယ်ဒီလိုမဟုတ်လားအဲ့တော့စိတ်ကိုအပြစ်ကင်းအောင်တတိတံပစဉ်ဉာဏ်ရှင်းပြီးတော့ထိမ့်ကုတ်ပေးဖို့လိုတယ်ဒါပြောတာမဟုတ်လားမထိမ့်မကုတ်ရင်ဖြင့်နဲတောဆင်ရိုင်းများကိုသူမခဖဲနဲ့ဒီတိုင်းလွတ်ထားလိုက်မယ်ဆိုလို့ရှိရင်မလုပ်မလဲ။သွားကြည့်ရသွားရင်တော်သေးပါရဲ့တွေ့ရလူဖမ်းပြီးတော့နှမောင်းနဲ့ကင်ရိုက်နင်းချေအဲ့ဒါလို့မလုပ်ပေဘူးလား။အဲ့တော့အချိုးမရောက်ဘူးလား။အဲ့ဒီဆင်ရိုင်းကိုလွတ်မထားဘဲနဲ့ခြေရောက်ကိုတန်ကျိုးနဲ့ထုခတ်ထားလိုက်ပြီဆိုလို့ရှိရင်တော့ဒီဆင်ရိုင်းငြိမ်မသွားဘူးလား။အဲ့ဒီအတိုင်းပဲစိတ်ဆိုတဲ့ဆင်ရိုင်းကိုလည်းတတိချွန်းတဲ့အုပ်တတိထူးတဲ့တုံညံချွန်းတဲ့အုပ်အဲ့ဒါလို့ဆိုလို့ရှိရင်သူအပြစ်မကင်းတာပဲသွားအောင်မလားသွားတော့ဘူးဟုတ်ကဲ့လားသူတုတ်တံသူနိဗ္ဗူဏံယထာကမ္မနိပါတိနံစေတံရခိတာမေရာဝီစေတံဂௌတံဒုက္ခဝဟံသူတုတ်တံသူနိဗ္ဗူဏံယထာကာမနိပါတိနံစေတံရခိတာမေရာဝီစေတံဂௌတံဒုက္ခဝဟံရှင်းရဲ့မဟုတ်လားဆမ်းလဲဘူးလားရှင်းနေတာမြတ်စွာဘုရားရဲ့ရှင်းရှင်းလေးဟောတာသူတုတ်တံအလွန်မြင်နိုင်ခဲ့သောသူနိဗ္ဗုဏံအမတန်သိမ့်မွေ့တော်ယထာကာမနိပါတိနံသူကြလို့ရာအာယု၌ဆွေ၍ကြတတ်သောစိတ်တန်စိတ်ကိုမေရာဝီပညာရှိသည်ရခေထာတတိတံပစဉ်ဉာဏ်ရှင်လျက်စောင့်ရှောက်ထိမ့်သိမ့်ရာ၏စိတ်ကိုမြင်ရလားမျက်စိနဲ့လည်းမမြင်ရဘူးဉာဏ်နဲ့လည်းပဲစိတ်ရဲ့သဘောကိုသိဖို့မြင်ဖို့မခဲရဲဘူးလားစိတ်များများရှုတဲ့ယောဂီများမှပဲတဖြည်းဖြည်းနည်းနည်းသိတာစိတ်မရှုဘဲထားတဲ့ယောဂီဆိုသိတာမသိဘူးဟုတ်တယ်မဟုတ်လားစိတ်များများရှုတဲ့ယောဂီကတော့တဖြည်းဖြည်းတော့သိမလားဘူးလားသိလာတယ်ဘာကြောင့်လဲဆိုတော့စိတ်ရဲ့သဘောကအမတိုင်သိမ်မွေ့လွန်းလို့အသိခက်တယ်အသိခက်လို့မလို့သိဖို့ရခဲတဲ့ဒီစိတ်ဟာအမတန်ဇုဒ္ဓရောနိုင်တယ်တဲ့သူသွားခြင်းဟာအာယုံစီသွားတာပဲတဲ့မကောင်းတဲ့အာယုံစီမသွားပါနဲ့ဆိုလို့လေမရဘူးသွားတာပဲတဲ့ဘလို့တာတာဘလို့စင်ញနှလုံးသွင်းနေမရဘူးတဲ့သို့တော်လည်းပဲအဲ့ဒီစိတ်ကိုပညာရှိများတော့ဒီတိုင်းလွတ်မထားဘူးတဲ့တတိတံပစဉ်ဉာဏ်ရှင်းပြီးတော့ထိမ့်ပေးတယ်တဲ့အဲ့လိုထိန်းတော့တဖြည်းဖြည်းတော့ထိန်းလို့ရလာတယ်ရလာပြီဆိုလို့ရှိရင်တော့ဘယ်နဲ့နေမလဲချမ်းသာတယ်ပေါစိတ်တံရခေထမေတာဝီစိတ်တံဂௌတံဒုက္ခဝဟံဂௌတံစောင့်ရှောက်ထိန်းသိမ့်၍လုံခြုံပြီးသောစိတ်တံစိတ်သည်ဒုက္ခဝဟံနိဗ္ဗာန်တိုင်အောင်ချမ်းသာကိုဆောင်တတ်၏လွတ်မထားဘဲနဲ့တတိတံပစဉ်ဉာဏ်ရှင်းပြီးထိမ့်ပေတဲ့စိတ်ဟာတဖြည်းဖြည်းကြတော့ယဉ်ကျေးလာပြီးနောက်ဆုံးဘယ်အထိချမ်းသာရနိုင်လဲ။နိဗ္ဗာန်ချမ်းသာအထိရနိုင်တယ်တဲ့။မြတ်စွာဘုရားစိတ်အကြောင်းမိန့်တာမမှန်ဘူးလား။မြင်နိုင်ခဲ့စွာတိမ်မွေးလှ၍သူကြလူရာကြတတ်ပါသည်။ပမာမြောင်၌စိတ်ဆင်းရိုင်းကိုရှင်နိုင်ညာရှင်တံပစင်းနှင့်အစဉ်ချွန်းအုပ်တတိချုပ်၍မလှုပ်မယိုင်ကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူချမ်းသာတိုးသည်ကောင်းကျိုးကြွယ်လိမ့်မည်သာကိုက
จาบูล่ะไม่จาบูบ่าวอะคุไม่จาบูบ่ล่ะเออน้าถองพี่รอตบอสินญ์ณะลงตวินจีเนาะမြင်နိုင်แกซวตိမ်မွေ့လာ၍သူကြလူရာจัดတ်ပါသည်ပမာမြောင်နှိုင်းစိတ်ဆင်းရဲကိုမြောင်မြအငြိမ့်နေရဲ့လားစိတ်ကောပမာမြောင်နှိုင်းစိတ်ဆင်းရဲကိုချင်နိုင်ညာရှင်သံပစင်းနှင့်အစဉ်ချုံးအုပ်တတိချုပ်၍မလောက်မရိုင်းကောင်းစွာနိုင်သောဖုံးခိုင်ဖြူဖြူချမ်းသာတို့သည်ကောင်းကျိုးကျွယ်လိမ့်မည်သာကိုစိတ်ကိုထိမ့်လာလားလွတ်ထားလားအဲထိမ့်ပြီဆိုလို့ရှိရင်စိတ်အပြစ်ကင်းစိတ်အပြစ်ကင်းရင်နှုတ်အပြစ်ကင်းအလုတ်အပြစ်ကင်းတော့ချမ်းသာကြီးပဲပေါ့ဟုတ်တယ်မလားအဲ့တော့စိတ်ကိုလွတ်ပေးထားဖို့လိုသလားထိမ့်ဖို့လိုသလားထိမ့်ဖို့လိုတယ်မြင်နိုင်ငယ်စွာတိမ်မွေ့လာ၍သူကြလူရာจัดတ်ပါသည်ပမာမြောင်နှိုင်းစိတ်ဆင်းရဲကိုထူးတိုင်ဖြေချို့ထင်နိုင်လွ၍ထိန်တာလားမထိန်တာလားမထိန်ဘူးပမာမြောင်နှိုင်းစိတ်ဆင်းရဲကိုထူးတိုင်ဖြေချို့ထင်နိုင်လွ၍မကွမထိန်ညွတ်တိုင်းရင်းကเอญิญชันตามะยะบาเวปุพยาสินเกลွန်ซินเยติไมเมตุรุลันสินติซินยายကိုทุมกะเพเนดิไตท้าလို့ရှိရင်သူตั้วจินยาตั้วသူนิญญญาเนသူဖြက်ซี้จินยาเสี่ยวပြဖြက်ซี้တဲ့အခါကျတော့အကျိုးရောက်ရသလိုซินยายเนี่ยသူရဲ့ဒီစိတ်ကိုလည်းမကွမထိမ့်မဲ့တတိတံပဇင်ညာရှင်းပြီးတော့မကွမထိမ့်မဲ့ထားပြီဆိုလို့ရှိရင်တော့ဒီစိတ်ဟာမကောင်းတဲ့ပဲပဲသွားပြီးတော့အပြစ်မကင်းတာတွေပြောလို့တော့ဆိုကြိုဆင်းရဲကြိုးတွေပဲစုပုံပြီးမခံစားရပေဘူးလားဟုတ်တယ်မလားထိမ့်နာနဲ့မထိမ့်နာဘယ်ဟာကောင်းသလဲထိမ့်သူကလူမိုက်လားလူလိမ္မာလားမထိမ့်သူကမြင်နိုင်ငယ်စွာတိမ်မွေးလှ၍သူကြလူရာကြတဲ့ပါသည်ပမာမြောင်နှိုင်းစိတ်ဆင်းရဲကိုထူးတိုင်ဖြေချို့ထင်နိုင်လွ၍မကွမထိန်ညွတ်တိုင်းရင်ကညွတ်တိုင်းရင်ကဆိုတာစိတ်ကအကုသိုလ်ပဲညွတ်လိုက်တာနဲ့ကိုကမထိန်မဲနဲ့စိတ်နောက်လိုက်ပါလိုက်ပြီဆိုလို့ရှိရင်အကုသိုလ်အပြောပြောအကုသိုလ်အလုံးလုံးမိပြီပေါ့ဒါပြောတာဟုတ်ကဲ့လားမကွမထိန်ညွတ်တိုင်းရင်ကအေးငြိမ်ချမ်းသာမရပါပဲပူပြာဆင်ကဲလွန်ဆင်းရဲသည်မိုင်မဲသူတို့လန်းစင်သည်ဟုတ်ကဲ့လားကဲဆိုရအောင်ချပေးရမလားရတော့ရမလားမရပါနော်မရပဲအတူတူတော့မချတာပဲကောင်းတယ်ကဲဒီတော့မထိန်တာကအရင်စရအောင်နော်မြင်နိုင်ငယ်စွာတိမ်မွေ့လှ၍တိမ်မွေ့လှ၍သူကြလူရာကြတတ်ပါသည်ပမာမြောင်နှိုင်းစိတ်ဆင်းရဲကိုထူးတိုင်ဖြေချို့ထင်နိုင်လို၍မကွမထိန်ညွတ်တိုင်းရင်ကအေးငြိမ်ချမ်းသာမရပါပဲဘူပြာဆင်ကဲလွန်ဆင်းရဲသည်မိုင်မဲသူတို့လမ်းစဉ်တည်မြင်နိုင်ခဲ့စွာတိမ်မွေ့လာ၍သူကြလူရာကြတတ်ပါသည်ပမာမြောင်၌စိတ်ဆင်ရဲကိုထူးတိုင်ဖြေချို့
ထင်တိုင်းလွတ်၍မကွတ်မထိန်ညွတ်တိုင်းရိမ့်ငါဧငိမ့်ချမ်းသာမရပါပဲဘူပြာဆင်ကဲလွန်ဆင်းရသည်မိုင်မဲသူတို့လမ်းစဉ်ဒီအဲ့ဒီဒေသနာတော်နဲ့သဘောတူတဲ့ဒေသနာယောဂီတို့တချို့တော့ကြားဘူးပါမှာရေ၌ပြောပါရေနေငါဆဲထားကုန်တွင်တင်လေလင်မတီမယမနေဒဆတ်ဆတ်သုံးဟာခုံဒီတွင်ကာမဂုံပြောပါစိတ်မိုက်အားတရားလုတ်ခွင်တင်လေလင်မတီမယမနေတာဆတ်ဆတ်တုံငါခုံမြဲပင်ကာမဂုံထံပြန်မှုရန်ယုံကံဓာမြဲအမှန်ပင်စောင့်ရှောက်ရန်ခဲတားရန်ခဲထိမ့်ခဲလျက်ပေါ်လောလီခြင်းရင်သည်စိတ်အားလွှတ်၍ထားများပြားဒုက္ခမုတ်ချပင်ရေများသစ်ကိုလိုသလိုပုံငိုရအောင်ပြုသည့်တွင်စိတ်ရိုင်းအစဉ်ရင်အောင်ပင်သွန်သင်ဆုံးမရမြဲပင်ဘာဝနာကွင်စိတ်ကိုတင်အစဉ်ရှုပွားဆုံးမလျင်ကိလေကင်းပါယင်ကြေးရမုတ်ချချမ်းသာရမြဲပင်သဘောတူလားတူပဲဟုတ်ကဲ့လားအဲ့ဒီဒေသနာကတော့ခန္ဓာနံစပလံစိတ်တံဒုရခန္ဓုံနိဝရယံဥဇုံကရောတိမေတာဝီဥတုကာရောဝဒေသနံဝါရိဇောဝထလေခိတ်တော်ဩကမောကတဥပတောပရိဖန္တတိဒံစိတ်ဓမ္မာရတယံဘာဟာတဝေအဲ့ဒီဒေသနာပဲမြတ်စွာဘုရားဒေသနာတော်တွေတေသေးချာချာသိလေအဲ့ဒီဒေသနာတော်နဲ့သဘောတူတဲ့ဒေသနာယောဂီတို့တချို့တော့ကြားဘူးပါမှာရေ၌ပြောပါရေနေငါဆဲထားကုန်တွင်တင်လေလင်မတီမယမနေဒဆတ်ဆတ်သုံးဟာခုံဒီတွင်ကာမဂုံပြောပါစိတ်မိုက်အားတရားလုတ်ခွင်တင်လေလင်မတီမယမနေဒဆတ်ဆတ်သုံးဟာခုံမြဲပင်ကာမဂုံထံပြန်မှုရန်ယုံကံဓာမြဲအမှန်ပင်စောင့်ရှောက်ရန်ခဲတားရန်ခဲထိမ့်ခဲလျက်ပေါ်လောလီခြင်းရင်သည်စိတ်အားလွှတ်၍ထားများပြားဒုက္ခမုတ်ချပင်ရေများသစ်ကိုလိုသလိုပုံငိုရအောင်ပြုသည့်တွင်စေရန်အစဉ်ရင်အောင်ပင်သွန်သင်ဆုံးမရမြဲပင်ဘာဝနာကွင်စိတ်ကိုတင်အစဉ်ရှုပွားဆုံးမလျင်ကိလေကင်းပါယင်ကြေးရမုတ်ချချမ်းသာရမြဲပင်သဘောတူလားတူပဲဟုတ်ကဲ့လားအဲ့ဒီဒေသနာကတော့ခန္ဓာနံစပလံစိတ်တံဒုရခန္ဓုံနိဝရယံဥဇုံကရောတိမေတာဝီဥတုကာရောဝဒေသနံဝါရိဇောဝထလေခိတ်တော်ဩကမောကတဥပတောပရိဖန္တတိဒံစိတ်ဓမ္မာရတယံဘာဟာတဝေအဲ့ဒီဒေသနာပဲမြတ်စွာဘုရားဒေသနာတော်တွေတေသေးချာချာသိလေနည်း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 သိလေကောင်းလေပဲမဟုတ်လားဟုတ်ကဲ့လား gain အခေါဏမထိန်းတာပြီးတော့ထိန်းတာဆိုအောင်เนาะ၄-၅ဘိုက်အထိအတူတူပဲထင်တယ်เนาะမြင်နိုင်ရဲ့စွာတိမ်မွေးလှ၍သူကြလူရာကြတတ်ပါသည်ပမာမြောင်နိုင်စိတ်ဆင်းရိုင်ကိုအဲ့ဒီအထိတူတယ်ခလားပြီးမှချင်းနိုင်ညာရှင်တံပစင်းနှင့်အစင်ချုံအုပ်တတိချုပ်၍
မလှုပ်မယိုင်ကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူချမ်းသာတို့သည်ကောင်းကျိုးကျွယ်လိမ့်မည်ရာကိုအဲ့ဒါလေးခွဲတယ်အဲ့တော့စိတ်ဆင်းရိုင်းကိုအဲ့ဒီအထိတူတယ်လို့မှတ်ထားရှိစေချင်းနိုင်ညာရှင်သံပစင်နဲ့အစင်ချုံအုပ်တတိချုပ်၍မလှုပ်မယိုင်ကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူချမ်းသာတို့သည်ကောင်းကျိုးကျွယ်လိမ့်မည်သာကိုစိတ်စင်ရိုင်းကိုချင်းနိုင်ညာရှင်သံပစင်နှင့်အစင်ချုံအုပ်တတိချုပ်၍မလှုပ်မယိုင်ကောင်းစွာနိုင်သောဖွန့်ခိုင်ဖြူဖြူချမ်းသာတို့သည်ကောင်းကျိုးကျွယ်လိမ့်မည်သာကိုနဝိဇဒုက္ခမဟုတ်လားဒါကြောင့်ယောဂီတို့ဟာသာဝိဇဒုက္ခမိမိတို့မှာဘယ်တော့မှမရောက်ရအမြဲတစေအနဝိဇဒုက္ခအပြစ်ကင်းချမ်းသာနဲ့ကိုရောစိတ်ပါချမ်းသာနေရအောင်မိမိစိတ်အပြစ်ကင်းစေအတွက်ဒီစိတ်ကိုယောနိတော်မနတိကာရတင့်တင့်အောင်နှလုံးသွင်းခြင်းသတိတံပလင်ဉာဏ်ဖြင့်ဆင်ခြင်းပြီးတော့အရာရှိမှချင်းအားဖြင့်ထိမ့်သိမ့်နိုင်လို့ဒီစိတ်ရင်ကျေးသွားပြီးတော့အပြစ်ကင်းတဲ့စိတ်ဖြစ်လို့အပြစ်ကင်းတဲ့အပြောအပြစ်ကင်းတဲ့အလုပ်တွေပါလုပ်နိုင်တဲ့အတွေ့အပြစ်ကင်းချမ်းသာလဲခံစားရဝိပဿနာဉာဏ်လဲတဆင့်တဲ့တဆင့်ရင့်တန်လို့မဉ္ဇဉ်ဖူညာအထိရရှိတဲ့အတွေ့ဝိစင်းရဲ့ငြိမ့်တဲ့ချမ်းသာကိုလဲရရှိနိုင်ကြပါစေခံစားနိုင်ကြပါစေ